ကျွန်တော်ဆက်နိုင်ကနန်းဒါမကြည့်လို့တက်ပြမှာပေါ့နော်အဲဆက်နိုင်ကနန်းကိုကျွန်တော်တို့ကတွက်မယ်ဆိုလို့ရှိရင်ပေါ့နော်အခုလိုမျိုးပေါ့နော်အဲကျွန်တော်တို့ဒီနှလုံးပေါင်းခြင်းပေါ့နော်အဲနှလုံးပေါင်းခြင်းကကျွန်တော်တို့ကခွန်ပေါ့နော်အဲနှလုံးပေါင်းခြင်းခွန်ဖြစ်တာကကျွန်တော်တို့ဒီသုံးလုံးပေါင်းခြင်းနဲ့ခွန်ဖြစ်ပါတယ်နောက်တစ်ခုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်6နဲ့3နဲ့ပေါင်းခြင်းဒီကျွန်တော်တို့က9ဖြစ်တယ်အဲနှလုံးပေါင်းခြင်း9ဖြစ်တာကကျွန်တော်တို့6မှာ8ပေါ့နော်ဒီသုံးလုံးပေါင်းခြင်းနဲ့9ဖြစ်ရမှာပါနောက်အခုဒီနေ့ကျွန်တော်တို့က9နဲ့1နဲ့ပေါင်းခြင်းက6ပေါ့နော်အဲနှလုံးပေါင်းခြင်း6ဖြစ်တာကကျွန်တော်ကဒီမှာနှလုံးပေါင်းခြင်းက8နဲ့8နဲ့ပေါင်းခြင်းက6ပေါ့နော်အဲ့တော့3လုံးပေါင်းခြင်း6ပြရမှာဆိုတော့ကျွန်တော်က3ညထည့်လိုက်ပါတယ်โอเคပါဒါဆိုလို့ရှိရင်ဒါအထိတ်စီကိုကျွန်တော်ကတွက်ပြတာပေါ့နော်အဲ့တော့ကျွန်တော်တို့နောက်တစ်ပြင်ကိုကျွန်တော်တို့ကကြည့်လိုက်မယ်ပေါ့နော်အဲ့တော့နောက်တစ်ပြင်ကိုကျွန်တော်တို့ကကြည့်မယ်ဆိုရင်ကျွန်တော်တို့ဆိုမှကျွန်တော်တို့အခုလိုမျိုးပဲ953ညပေါ့နော်3လုံးပေါင်းခြင်းကကျွန်တော်တို့က3ညဖြစ်ခဲ့သလိုဒီ3လုံးပေါင်းခြင်းကလည်း3ညဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့က1နဲ့6ပေါ့နော်3လုံးပေါင်းခြင်းက9ဖြစ်တာမို့လို့ကျွန်တော်တို့က3ရဲ့9ရဲ့1ရဲ့ပေါင်းခြင်းကလည်းကျွန်တော်တို့စီမှာ9ဖြစ်ပါတယ်ထပ်မပြီးတော့ကျွန်တော်ကပေါ့နော်4 5နှစ်ပေါ့နော်3လုံးပေါင်းခြင်းဒီကျွန်တော်တို့စီမှာ1ဖြစ်ခဲ့သလိုကျွန်တော်တို့က9နဲ့8နဲ့ပေါင်းခြင်းဒီ3ပေါ့နော်1ဖြစ်ချင်တာမို့လို့ကျွန်တော်က3ထည့်လိုက်ပါတယ်အဲ့တော့ကျွန်တော်ရဲ့7နာရီကလည်းက main on အနေနဲ့က3ည8တစ်ခွက်တည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကျွန်တော်ဒီထိုးဘက်ကိုကြည့်လိုက်တဲ့အခါမှာကျွန်တော်ကအခုလို့ကျွန်တော် main ဘက်အနေနဲ့ကတော့ကျွန်တော်မြင်တွေ့ရလို့3ည8ပေါ့နော်အဲ့တော့ကျွန်တော်ကအရင်ဟို3ည3ရဲ့3ည1ရဲ့9 3ရဲ့1 8ရဲ့ပေါ့နော်ခွန်8ရဲ့ဆိုပြီးတော့ခဏ6ခွက်ရပါတယ်โอเคပါဒါကျွန်တော်က7နာရီခဏကိုတွက်ပြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်4နာရီခွဲခဏကိုထပ်ကြည့်မယ်ပေါ့နော်ပေါ့နော်ပေါင်းခြင်းကခွန်ပေါ့နော်အဲ့လို3လုံးပေါင်းခြင်းခွန်ဖြစ်တာက9 3ည2 3လုံးပေါင်းခြင်းနဲ့ခွန်ဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ကခွန်4 5ပေါ့နော်3လုံးပေါင်းခြင်းကကျွန်တော်တို့ကကျွန်တော်တို့က6ဖြစ်တာမို့လို့ကျွန်တော်တို့က1ရဲ့6ရဲ့9ရဲ့3လုံးပေါင်းခြင်းနဲ့6ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကနောက်တစ်ပတ်ကိုကျွန်တော်တို့စက်ကြည့်မယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ကဒီပေါ့နော်ကျွန်တော်တို့ကပြောမယ်ဆိုရင်ကျွန်တော်တို့ကျွန်တော်တို့အခုလို့8 3လုံးပေါင်းမယ်ဟောကြတော့ကျွန်တော်တို့က24ဆို4ယူတယ်ပေါ့နော်အဲ့3လုံးပေါင်းခြင်း4ပြတာမို့လို့ကျွန်တော်တို့ကခွန်နဲ့2နဲ့ပေါင်းခြင်းကကျွန်တော်တို့ကခွန်ပေါ့နော်အဲ့တော့ခွန်ဆိုတော့ပေါ့နော်ကျွန်တော်တို့က4ပြအောင်ပေါ့ကျွန်တော်ကခွန်ထည့်လိုက်ပါတယ်ဒါကြောင့်မလို့ကျွန်တော်ရဲ့12နာရီခဏကျွန်တော်တို့ဒီမှာခွန်ထည့်ပြီးတော့4နိုင်ခွဲခဏခွန်ထည့်ဖြစ်ပါတယ်အဲ့တော့ထပ်မှတ်ပြီးတော့ကျွန်တော်ကနောက်ပိတ်ကိုတွက်တဲ့အခါမှာပေါ့နော်ကျွန်တော်တို့ဒီမှာအခုလိုမျိုးပဲပေါ့နော်ဒီပေါ့နော်3 ည 3 ညလေးပေါင်းခြင်းလေး4ပေါ့နော်အဲ3လုံးပေါင်းခြင်း4ပြတာမလို့ကျွန်တော်က3 3 ညလေးပေါင်းခြင်းလေး4ပေါ့ကျွန်တော်တို့3 5 6ပေါင်းခြင်းကဆိုလို့ရှိရင်ကျွန်တော်တို့က9အဲ့ပေါ့နော်ကျွန်တော်တို့က4ရတယ်အဲ3ပေါင်းခြင်း4ရတာကကျွန်တော်တို့က4 6 4ပေါင်းခြင်းလေး4ဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ကပေါ့နော်ဒီခွက်မဲ့ကဏ္ဍကို9 8 3လုံးပေါင်းခြင်းဒီကျွန်တော်တို့ကကျွန်တော်တို့က1ရတယ်အဲ့ဒီ3လုံးပေါင်းခြင်း1ရတာကကျွန်တော်တို့ကဒီမှာ2နဲ့ပေါင်းခြင်းက4ပေါ့နော်1ဖြစ်ချင်တာမို့လို့ကျွန်တော်ကခွန်ထည့်လိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ဒီ7နာရီ4နာရီပဲခဏကခွန်ထိတ်နဲ့ခွန်ပိတ်ဖြစ်တာမို့လို့ကျွန်တော်ရဲ့ဒီတကွက်ပေါင်းတော့ကျွန်တော်တို့ကျွန်တော်တို့ခွန်တကွက်တည်းဖြစ်ခဲ့သလိုကျွန်တော်ကခွန်နဲ့80နှစ်ပေါ့နော်အဲ့ဒါကအရန်ဖြစ်သွားမယ်ပေါ့နော်9 90နှစ်ကတော့အရန်ပေါ့နော်โอเคပါတော့ဆိုရင်ရှင်းပြပေးအောင်ကျွန်တော်တို့ဗီဒီယိုဖိုင်ကျွန်တော်ဒီမှာနားရအောင်အားလုံးကိုကျေးဇူးတင်ပါတယ်